คุณส่วนล่าสุดวันเว้ยตัดติงเว็บเนี่ยสภาวะยาดูโก้ไปใส่หน้าเร่ดีตาจีโคโตมิด้วยโอ้ไปเข้ามาเลยสิโอ้เนาะดีนี่จนเราว่าห้องเนี่ยมาจีนี่ได้มีตาซูมินี่อ๋ออันพี่ยังอันนี้บีดอลาบีดอเราจองลีลาได้มีตาซูมินี่อ๋ออ้าวมิงลาบ้าขมย่าทีกันเนี่ยมาลาเด็ลุติลีดีมาชีลาชีลาทองจีบองโอ้ลุติลีดีอันน้องมาชีมาเนเน่ไปชีเด้อเนาะพะโล่เลยดีนี่ลาบีดอหน้าเท่าหน้ากงมีจองจนเราดูกงมีอาสุยนายงานกันเนี่ยเส้นดามีเนาะท้ายลูกจะไม่สุยมหาชมบ่เนาะอะไรเรื่องอยู่ไข่มาเลยยี่สิบไข่มามันได้กงนี่มีโอตคูปใช่ไหมแอบพี่ว่าพี่ส่วนทอกงกี่สี่เดียวอ๋อมะก้าวล่ะแต่เที่ยงกูไหนทอเราถ้าเราไม่ต้องซวยเยอะล่ะต้องซวยเยอะได้สุดเอามาตัววิโดเวน้อพลาวเวมันเลยสุดได้ยิ่งเจ้าเนาะแอบเจ้าพี่มาตัวเวโอเคถ้าส่วนอินดีเนี่ยจะน้องมาตีเด็ดตัวเดียวใช่ล่ะใช่แล้วทางจีบองคุณมาด้วยบุญเดือดลุ้นเลยดิโอ้โหอันยายเวเนาะยังยังวิโดเรามาถ่องแน่เนาะโอเคดีนี้จะนอนนั่งไม่อาร์ดโตมีทุลุขอบาร์เลยคำยานอ๋อดีนี้จะนอนลุ่มอยู่บ่แต่เห็นน่าลุ่มอยู่ปัทมาหูทรงลานน่าทำในดูดีเลยอันยาจีเว่ทุ่มมาเว่เนาะดีนี้จะนอนโอ้ดีขึ้นแล้วเนี่ยไม่สบายเลยดูดามีชีบุสอยงจะนอนเลยดีสีบอยยาวละมาไม่เข้าบุอาจารย์มุลจะนอนคุไม่สบายเลยดูขาสอยต่อยงตันยงดูดามไม่เข้าบุอะคุสอยงสั้นๆมาจูดาเลยนั่นนี่วิจิตรเลยไปเฉียงบีเลยอะคุสอยไดโมยาดูยานี่บีตีจิ๋วล่ะละเข้าตันเจเจลีตีบีรู้ยามล่ะจนเอาไอ้อะไรเนาะโกนี่ตุยาเลิกเข้ามาเลยเนาะไดโมโกนี่ตุยาพี่ป่าเลยคำยามาต่ออูล่ะอามาจ้าอูล่ะเนาะอัตตะเลยยังมีจีเดือคู่ส่วนตัดตรงลัดตรงชอเลยชอทอเลยทอเนาะยังเนี่ยมาจีสุดที่มาเลยจนเอาไอ้อะไรเหรอเนาะพี่วายจนเอารู้คู่เชิงที่บ่เนาะไอ้เยชินนี่ศีลาอ๋องตอลาอ๋องนี้สนิทมั่นๆกังๆละสิ้นกันไปနိုင်အောင်တင်ကြပေးတယ်နီးပြเสียတူလဲရှိပါတယ်ခင်ဗျာသူ့ဟောမသိကြည်ဘူးလားမသိပါဘူးအခုဆိုရင် success မောမှာလာလို့တဲ့မြန်မာပြည်သားတိုင်းရဲ့ပထမဦးဆုံးလာတဲ့ခေါင်းဆောင်ခုဆိုရင် blue diamond နဲ့တလောင်းကိုဘန်းငွေ၈သိန်းအထက်ရနေပြီဘသူလဲမသိကြည်ဘူးလားမသိပါဘူးဒါဆိုရင်လက်ခုပ်တန်ကြဲကြဲလေးနဲ့တီးပေးရမယ်နော်โอเคป่ะเจตุติมาเลยจนเราเนี่ยหนีไปဆိုရင်ကိုစမ်းမင်းလို့ခေါ်ပါတယ်အခုဆိုရင် blue diamond နဲ့တလောက်ဘန်းငွေ၈သိန်းထိုင်ရနေပါခင်ဗျာလက်ခုပ်တန်ကြဲကြဲလေးတီးပေးပါဦးဟုတ်ကဲ့ပါမိတ်ဆွေတွေအားလုံးကိုเจตุติมาတယ်ဒီကနေ့အခုလို့မျိုးတော်တဲ့ upline နေအခုလို့မျိုးအရေးချင်းရှိတဲ့စံပြခေါင်းဆောင်နေအဲ့ဒီသူတွေနဲ့လက်တွဲလို့တော့ကျွန်တော်တို့လို့မျိုးငှက်တုံးငှက်အားတွေနောက်ဆုံးဘာဖြစ်လာလဲအောင်မြင်လာတယ်ခင်ဗျာအားလုံးလို့ကျွန်တော်ဒီခေါင်းဆောင်နှစ်ယောက်နဲ့လက်တွေလို့ရတာအချိန်တစ်နှစ်ဆိုတဲ့အချိန်လေးမှပဲစပိုင်းဆိုတဲ့ယာတူနဲ့တလောက်ဘန်းခွေတသိန်းခွေရနိုင်ပါပြီခင်ဗျာဒါဆိုရင်ဒီဟာမိတ်ဆွေတွေရောမလို့ချင်းဘူးလားမိတ်ဆွေတို့ခေါ်လာတဲ့ upline နေနီးပြားတွေမရှိဘူးလားမရှိပါဘူးဒါဆိုရင်ကိုယ့်ရဲ့ upline နေနီးပြားတွေအတွက်လက်ခုပ်တန်လေးနဲ့ချီးမြှင့်ပေးလိုက်ပါဦးအဟိုးအရန်တော်တာပဲဒါဆိုရင်ကိုကိုကိုလည်းဂုံပြူတဲ့အနေနဲ့လက်ခုပ်တန်လေးချီးမြှင့်ပေးပါဦးဟုတ်ကဲ့ပါဒါဆိုရင်ဒီကနေ့ပေါ့အဲ့ဒီလိုနီးပြားတွေအရေးကြီးရှိတဲ့ခေါင်းဆောင်နေနဲ့ဘယ်လိုလက်တွေလုပ်ရမလဲသိကြည်ဦးလားဘယ်လိုစတင်ရမလဲဆိုတာလေးကိုကျွန်တော်လာပြောပြပေးမယ်ကျွန်တော်လည်းပဲတစ်ချိန်တော့ကဒီနေရာကိုပထမအဦးဆုံးရောက်လာတဲ့လူတစ်ယောက်ပဲဒါကြောင့်မလို့ဒီနေ့လာတာအရန်နဲ့မှကောင်းတယ်ခင်ဗျရိုးရိုးလေးပဲနော်ကုမ္ပဏီဘလောက်ပဲရည်ရှိခိုင်မာခိုင်မာပစ္စည်းတွေဘလောက်ပဲအရေးသွေးကောင်းနေကောင်းနေအဓိကကကျွန်တော်တို့ချမ်းသာခြင်းလို့မဟုတ်ဘူးလားဟုတ်ပါတယ်ဒီနေ့ထိုင်းနိုင်ငံမှာမနေခြင်းတော့တဲ့သူတွေရှိလားရှိလက်ထောင်ကြည့်ပါဦးအများကြီးပဲအဲ့လိုမနေခြင်းဘူးဆိုရင်လွယ်လွယ်လေးသုံးချက်နဲ့ပဲဆက်ဆက်မောမှာစတင်လောက်ကိုင်းလူတိုင်းကိုသုံးချက်လေးပဲအဲ့ဒီသုံးချက်ဟာဘယ်လိုမျိုးလဲမသိကြည့်ဘူးလားမသိပါဘူးဒါဆိုရင်နံပါတ်1မိမိကိုယ်တိုင်300ဘတ်နဲ့အသင်းဝင်ရမယ်မိမိရဲ့လိုမျိုးအသင်းဝင်လိုက်ပြီဆိုတာနဲ့ success မော်ရှိတဲ့နိုင်ငံတိုင်းမှာတယုံဝင်စီးပွားရေးလုပ်ရဆိုကောင်းလားမကောင်းလားကောင်းပါတယ်300ဘတ်လေးနဲလားများလားနဲနိုင်ကျွန်တော်ပေးပါလားတယောက်300တေးချလိုက်နော်ဘယ်သူမှမပေးနိုင်ဘူးဒါပေမဲ့နိုင်ငံတကာနဲ့
အဆင့်အတန်းမီနိုင်ငံတကာနဲ့ယှဉ်ပေါင်းတက်ပြီးတော့300ဘတ်လေးနဲ့စတင်လိုက်တာနဲ့စီးပွားရေးလှုပ်လို့ရပြီဆိုရင်ကောင်းလားမကောင်းလားဘလောက်ထိကောင်းလဲဆိုရင်အသက်အာမခံကြီးပကံချီဝေးလို့ခေါ်တဲ့တယောက်ကိုတသိန်းဘတ်ပြန်ပေးပါတယ်ခင်ဗျာဒါဆိုမလို့ချင်ဘူးလားမလို့ပါဘူးယာမလို့နဲ့အောင်မလို့နဲ့အောင်နော်ပကံချီဝေးဆိုတဲ့အတိုင်းပဲအသက်မရှိတော့မှရမှာနော်လို့ချင်ကြသေးလားမလို့ချင်တော့ဘူးမလားဟုတ်ကဲ့ပါနော်300ဘတ်လေးနဲ့အတင်းဝင်လိုက်ပြီဆိုရင်ကျွန်တော်တို့ဆက်စမွန်နဲ့ပတ်သက်တဲ့ဇာအုပ်တွေပါပြန်ရပါအောင်မေခင်ဗျာအဲပြီးွားပြီဆိုရင် website ကိုပိုင် website တစ်ခုရမယ်အဲ့ဒီ website က ID number 9လုံးဖြစ်သွားပြီเนาะအဲ့ဒီ website ဟာမိမိကိုယ်တိုင်ဘယ်ဒေတာဘယ်လိုကြီးရမျိုးပဲရောက်ရောက်ဖုန်းသုံးတက်တယ်အင်တာနက်သုံးတက်တယ်ဆိုရင်အိမ်မှာနေလဲစီးပွားရေးလုပ်လို့ရတယ်မကောင်းလားမကောင်းပါဘူးဒါဆိုရင်ဒီကနေ့300ဘတ်နဲ့အသိဝင်မသူရှိလားရှိတယ်တော့ကြီးပါအောင်လူတစ်လေးတွေတိတ်မရှိဘူးပဲသူတို့အတအားမှခံကြီးပဲလိုချင်တာထင်တယ်เนาะ okay ဒါဆိုရင်300ဘတ်လေးနဲ့ဘယ်လိုစတင်ရမလဲသိပြီလားလုံးနိုင်ရဲ့လားလုံးနိုင်ပါပဲโอเคလုံးနိုင်နေဆိုရင်ဆက်သွားမယ်ဒါကတော့စာသုံးသူအနေနဲ့ပဲလုံးပိုင်ခွင့်ရှိမယ်မိမိကစီးပွားရေးလှုပ်ချင်တာလားစာသုံးသူဖြစ်ချင်တာလားစီးပွားရေးလှုပ်ချင်တယ်လက်ထောင်ကြည့်ပါအောင်ဟိုးအများကြီးပဲစီးပွားရေးသမားတွေစီးပွားရေးလှုပ်ချင်တယ်ဆိုရင်လွယ်လွယ်လေးပဲစက်စမောကုမ္ပဏီတတိယကိုယ်တိုင်ကချမှတ်ထားတယ်ခုနကအသိဝင်လိုက်တာနဲ့ ID နံပါတ်9လုံးရမယ်အဲ့ဒီ ID နံပါတ်9လုံးနဲ့ပစ္စည်းတွေဝယ်သုံးမယ်အဲ့လိုမျိုးဝယ်သွင်းဝယ်သွင်းနဲ့ကြားသိငွေ3500ဘတ်ဒီမှာ3000ပဲရေးထားတယ်နော်3500ဘတ်ကြားသိင်သွားပြီအမှတ်950အမှတ်ပြည့်သွားပြီဆိုပါစို့အဲ့လိုပြည့်သွားပြီဆိုရင်ဆက်စပ်မိုးမှာစီးပွားရေးအသေးစားစူပါဗိုက်ဇာလို့ခေါ်တယ်စီးပွားရေးအသေးစားနဲ့လာစဉ်ဝင်ငွေတိန်းနဲ့ချီပြီးရအောင်လုံးပိုင်ခွင့်ရှိပါပြီခင်ဗျာဒါဆိုရင်ကောင်းလားမကောင်းလားကောင်းပါတယ်ဟုတ်တယ်နော်စူပါဗိုက်ဇာ3500ဝင်းကျစ်လေးနဲ့လာစင်းဝင်းဝင်းတိန်းနဲ့ချီပြီးရအောင်လှုပ်လို့ရမယ်စီပွားရေးကြားဘူးလားကြားဘူးပါဆက်ဆက်မောမှာရှိတယ်โอเคလားကိုကိုတိုင်ကစီပွားရေးအတွေးခေါ်ရှိလို့အပြည့်အဝလိုချင်တယ်ဆိုရင်အိဇစ်ကတိလို့ခေါ်တယ်သူလည်းကြည်လာစင်ပဲရှိတော့တယ်โอเคလားเนาะ3000ပြီပြီအမတ်ကြားသိငွေ13500ဘတ်ဝင်းကျစ်အဲ့လိုမျိုးကြားသိသွားပြီဆိုရင်ဆက်ဆက်မောမှာလာစင်းဝင်းဝင်းတန်းနဲ့ချီပြီးရအောင်လုံလို့ရပါပြီခမဒါဆိုရင်မိမိကိုယ်တိုင်ကဒီစီးပွားရေးအရွယ်အစားနှစ်ခုကိုလာစင်လာစင်လုပ်ပေးရမှာလားမသိချင်ဘူးလားမသိပါဘူးဆက်စမောကတက်တက်လုံးမှမှတစ်ချိန်ပဲရင်းနှီးပိုင်ခွင့်ရှိတယ်ထီပေါက်လို့ချဲပေါက်လို့ချမ်းသာလာလို့ပတ်စံနေအရများလာလို့ထပ်လှုပ်ခြင်းနဲ့လုံးပိုင်ခွင့်မရှိတော့ပါဘူးတက်တက်လုံးမှမှတစ်ချိန်ပဲလုံးပိုင်ခွင့်ရှိတယ်ခမပြီးရင်ကျွန်တော်တို့ရက်ပေါင်60အချိန်ပေးထားတယ်မိမိအသင်းဝင်တဲ့နေ့ကစပြီးတော့ဘယ်တော့ပဲလှုပ်လှုပ်မြန်မြန်လိုချင်မြန်မြန်စီးပွားရေးလှုပ်အမ်6ရက်ပေါင်း60မှာလိုချင်ရက်ပေါင်း60မှာလှုပ်ကျွန်တော်ကတော့တိုက်တွန်းခြင်းနဲ့စီးပွားရေးတမားမြန်မြန်အောင်မြင်ခြင်းနဲ့ဆိုရင်မြန်မြန်လှုပ်ဖို့ကျွန်တော်တိုက်တွန်းခြင်းနဲ့เนาะကျွန်တော်ကိုယ်တိုင်လည်း executive စီးပွားရေးနဲ့ဆက်ရဝင်ပြီးလှုပ်တယ်ခင်ဗျာဒါဆိုရင်မိမိဘာကြောင့်စီးပွားရေးလှုပ်မလဲမသိချင်ဘူးလားโอเคအဲ့လားလှုပ်ပြီလားဝီနံပါတ်1လည်းပြီးသွားပြီနံပါတ်2စီးပွားရေးတစ်ခုလည်းရွေးချယ်ပြီးသွားပြီကိုကိုတိုင်ကစီးပွားရေးတမားတယောက်ဖြစ်ပြီဆိုရင်နံပါတ်3ချောက်လုတ်ပြရမယ်အဲ့ဒါကပါလဲဆိုတော့လာစဉ်250အမတ်ကြက်သိန်းငွေ1000ဘူးလေးလာစဉ်3ပေးယုံပဲအဲ့လို3ပေးလာယုံနဲ့ဆက်ဆက်မွေးရဲ့ရားပိုင်ခွင့်အချိုးခံစားခွင့်ဝင်းငွေ6မျိုးရမယ်မကောင်းလားမကောင်းပါဘူးဒါဆိုကျွန်တော်တို့တွေးကြည့်မယ်ကျွန်တော်လည်းပထမလာတော့ကဒီလိုပဲသိတာပဲဆက်ဆက်မွေးမှာပစ္စည်းဝယ်သုံးခိုင်းပါလေဟုတ်လားခဏလေးအဲ့လိုတွေးတဲ့ဆိုရင်နေအောင်ကျွန်တော်တို့ပုံမှန်နေ့စဉ်ဘာလုပ်လဲရေချိုးတယ်မဟုတ်ဘူးလားရေမချိုးလာတဲ့သူတွေရှိလားရှိပါဘူးရှိဘူးနော်သွားမတိုက်တာတဲ့သူတွေရောရှိပါဘူးရေချိုးရင်စက်ပြာမတိုက်တဲ့သူရောရှိလားမရှိပါဘူးမရှိဘူးနော်ပုံမှန်အားဖြင့်ကျွန်တော်တို့နေ့စဉ်နေ့စဉ်နေ့စဉ်သုံးနေကြတာပဲအဲ့ဒီသုံးနေတဲ့ပစ္စည်းပမာဝယ်သုံးလဲနီးစက်ရဆိုင်ဆဲဘင်းအလဲဘင်းပြီးရင်လမ်းဆွဲတွေထိတ်မှာဟုတ်လားမဟုတ်လားကိုယ့်ရဲ့တိုင်အောက်ဒီမှာလေမင်းမယ်ပတ်စံပြောင်းရဘူးလားရဘူးတဲ့သူရှိလက်ထောက်ဘယ်သူမှမရဘူးဟုတ်တယ်မလားကျွန်တော်တို့စာသုံးသူဟာစာသုံးသူပဲအဲ့လို့ဆိုရင်ဆက်ဆက်မောမှာလာစဉ်ဗတ်ထောင်ဘူးလေး250အမတ်လေးပဲပြောင်းသုံးပေးမိမိရနိုင်တဲ့ဝင်ငွေ6လံရမယ်ဆိုမကောင်းလားမကောင်းပါဘူးဒါဆိုမမဝယ်သုံးမလဲဆက်ဆက်မောမှာဝယ်သုံးမယ်မမေ့နဲ့နော်โอเคဒါဆိုရင်ဝင်ငွေ6လံဟာပါလဲမသိချင်ဘူးလားမသိပါဘူးထပ်ပြပေးမယ်ဝင်ငွေ6လံပါဆိုနံပါတ်1ဒီထဲမှာဈေးရောင်းဝါဒနာပါတဲ့သူတွေရှိတာရှင်းနှောင်းကြည့်ပါဦး။အ
โอ้โหอะหมาจีเวสียาววาทนาปาเรตุดิถ้าสมมุติไล่จีมั้ยอุปมานัมเบอร์1ก็รอเลลี่อะเมียนโลขอเดสัสซามมาปิสิอะမျိုးบาง60เนี่ย4မျိုးရှိတယ်ဥပမာမိုးခွက်လက်ကျင်လို့ခေါ်တယ်အသားဖြူစီလေးပေါ့မိမိကကြိုက်လို့ဝယ်သုံးမယ်အသင်းဝင်ထားမယ်ဆိုဘယ်လောက်နဲ့ရလဲ1090ဘတ်နဲ့ဝယ်သုံးမယ်အဲ့လိုမျိုးဝယ်သုံးလို့ကိုကလည်းကြိုက်တယ်သုံးရတာလည်းကောင်းတယ်တငယ်ချင်းကလာဝီတော့တောင်းဝင်မယ်တပူဘယ်လောက်နဲ့ပြန်ရအောင်မလဲ1500ဘတ်ပြန်ရအောင်မယ်ဘယ်လောက်မြတ်လဲ410ဘတ်မြတ်မယ်အဲ့လမှာကိုက10ဘူးရောင်းရမယ်ဆိုဘယ်လောက်မြတ်မလဲ4000နဲ့100ဘတ်မြတ်မယ်ကောင်းလားမကောင်းလားအရန်တမကောင်းတယ်နော်ပြီးရင် PB ဆိုတဲ့အမှတ်လည်းရသေးတယ်တပူးကို245မှန်ရတယ်10ဘူးရောင်းရရင်ဘယ်လောက်ရမလဲအမြတ်လည်းရမယ်စီးပွားရေးလည်းလုပ်ရတယ်ကောင်းလားမကောင်းလားကောင်းပါတယ်ဘယ်မှာရှိလဲဆက်ဆက်မောမှာပဲရှိတယ်နော်โอเคဒါဆိုရင်ဈေးရောင်းကြိုက်တယ်ဆိုရင်ရောင်းရောင်းတာမကြိုက်ဘူးဆိုရင်ကျွန်တော်လည်းလိုက်ပြီးတော့ကြည့်မယ်နံပါတ်1စုကြည်ရှိပါသေးတယ်ခင်ဗျအဲ့ဒါကတော့ကျွန်တော်တို့မိတ်ဆက်စုကြည်လို့ခေါ်တယ်ဥပမာမိမိပေါ့ဥပမာနော်မိမိကကြိုက်လို့300ဘတ်နဲ့အသင်းဝင်လိုက်ပြီဆက်ဆက်မောမှာအသက်အမတ်ခကြီးလိုချင်လို့ပေါ့အဲနော်300ဘတ်နဲ့အသင်းဝင်လိုက်ပြီဟောပြီးလဲပြီးပါအိဇစ်ကတီလို့ခေါ်တဲ့ PB အမတ်3000နဲ့စီပါဝေးဆယ်ရောင်ဝင်နဲ့ဆိုပါစို့တေချာတယ်ကို့မှလည်းညီကိုမောင်နှမတွေဦးလေးတွေတော်လေးတွေမိတ်ဆွေတွေရှိမှာပဲဘာလို့မလဲအဲ့လောက်ကောင်းတဲ့အခွင့်အလမ်းတစ်ခုတယောက်တည်းကြိတ်ပြီးတော့လုံးမလားမလုပ်ဘူးတငယ်ချင်းတယောက်သွားခေါ်လာမယ်သူကိုကို A လို့နာမည်ပေးလိုက်မယ်။ A ကလည်းပဲအလုတ်ချောင်းတွေကိုသဘောပေါက်အောင်ပါမလား။ဘသူကပြပြပေးရမလဲ။မိမိကရှင်းပြပေးမယ်။အိုဟိုဒီလိုအခမ်းအနားမျိုးကိုရောက်လာတဲ့အခါမှာသူလည်းဆက်ဆက်မော်ရဲ့အခွင့်အလမ်းကိုကြိုက်သွားတယ်။ပစ္စည်းတွေသုံးရင်းနဲ့အဟိုးပစ္စည်းရဲ့အရည်သွေးတွေကိုသဘောကျသွားတဲ့အခါမှာ300ဘတ်နဲ့အသင်းဝင်ပြီးတော့ Executive အမှတ်3000နဲ့စီးပွားရေးဆက်ရောင်းဝင်လိုက်တယ်။အဲ့လိုမျိုးဆက်ရောင်းဝင်တတ်တာနဲ့ကုမ္ပဏီကမိမိကို30ရာခိုင်နှုန်း900ဘတ်ဘောနတ်လာပေးတယ်ကောင်းလားကောင်းပါတယ်လူတစ်ဖက်သားကိုကိုယ်တငယ်ချင်းပဲဖြစ်ဖြစ်မိတ်ဆွေပဲဖြစ်ဖြစ်တယောက်ကိုကူညီပေးလိုက်မယ်ဒီအခွင့်အလမ်းနဲ့မိတ်ဆက်ပေးလိုက်တာနဲ့ကုမ္ပဏီကနေ900ဘတ်ပေးတယ်မကောင်းလားကောင်းပါတယ်ဘယ်မှာပေးလဲကူညီပေးလိုက်လို့ပတ်စံပေးတဲ့နေရာဆက်ဆံဘောမှာရှိတယ်ခင်ဗျအကန့်တမရှိမိတ်ဆက်လို့ရတယ်ကြိုက်တဲ့လောက်မိတ်ဆက်အဲ့ဒီလိုပဲ A ရလည်းပဲတစင်းခေါ်လာတယ်သူမှလည်းညီကောင်မောင်နှမရှိမှာပဲ B လို့နာမည်ပေးလိုက်မယ်အဲ့ဒီပြရလည်းပဲဒီလိုမျိုးအခမ်းအနားလေးကိုရောက်လာတဲ့အခါမှာဝင်ငွေလိုချင်တယ်ချမ်းသာချင်တယ်အဲ့ဒီစိတ်နဲ့ဆက်စမော့ကိုရောက်လာပြီးတော့အခွင့်အလမ်းကိုမြင်တဲ့အခါမှာ3000 PB အမှတ်နဲ့စီးပွားရေးလာလုပ်တယ်အဲ့လိုမျိုးလုပ်တဲ့အခါမှာ10ရာခိုင်နှုန်း300ဘတ်ကုမ္ပဏီကမိမိကိုဘောနတ်လာပေးတယ်ကိုခေါ်ရလားဆက်စမော့ကခေါ်မခေါ်ခေါ်ကုမ္ပဏီကပေးတယ်ဘာကြောင့်လဲဆိုတော့မိမိကအိဇစ်ကတင်နဲ့စီးပွားရေးအကြီးစားနဲ့ဝင်ရောက်လုပ်ကြိုင်လို့မိမိကစူပါဗိုက်ဇာစီးပွားရေးအသေးစားနဲ့ဝင်ရောက်လုပ်ကြိုက်မယ်ဆိုရင်မိမိခေါ်တဲ့ကို A ကုမ္ပဏီကပေးတယ်ကို A ခေါ်တဲ့ကို B အယောက်100ပဲခေါ်အယောက်200ပဲခေါ်ကုမ္ပဏီကတပြားမှမပေးဘူးခင်ဗျဒါဆိုရင်မိမိပြေးပြေးဝါးဝါးလိုချင်တဲ့ရင်းရှင်းမှဆိုဘယ်စီးပွားရေးအားသာချက်ရှိလဲအိတ်စီးကတ်တွေကအားသာချက်ရှိတယ်ခင်ဗျအားကြောင့်မလို့ကျွန်တော်လည်းအိတ်စီးကတ်တွေနဲ့ပဲစီးပွားရေးဝင်ရောက်လုပ်ခိုင်တယ်ဘာကြောင့်လဲတီတီမတီတီမေးကြည့်မယ်လောကမှာမိတ်ဆွေတို့တီးတဲ့သူနဲ့မတီးတဲ့သူဘယ်သူပိုများလဲမတီးတဲ့လူပိုများလားပေါ့ဒါဆိုဘယ်လိုလိုချင်လဲတီးတီးမတီးတီးလိုချင်တယ်မို့လားโอเคဒါဆိုရင်နံပါတ်1အချက်အကန့်အသတ်မရှိမိတ်ဆက်လို့ရပါတယ်ခင်ဗျာဒါဆိုဆက်သွားမယ်နော်နံပါတ်3ကြယ်မွေးတုပ်စုကြည်လဲဖတ်ပြီးသေးတယ်ဆက်ဆက်မောကအရင်ကမှကောင်းတယ်နော်မိမိကိုယ်တိုင်အရင်ဦးဆုံးကြည့်ဖြစ်ရမယ်ဒါဆိုရင်မေးကြည့်မယ်နော်ဘယ်အလုတ်ပဲလို့ဘသူအရင်တတ်တင်လဲကိုရင်တက်တဲ့နဲ့မဟုတ်ဘူးလားဒီလိုပဲမိမိကောင်းလာရောက်လာပြီဆက်ဆက်မောမဥပမာ executive ပြိုက်တယ်နော်ထပ်ပြပေးတာထပ်လို့ဆရာမလို့တော့ဘူးဆက်ဆက်မောမကဘယ်မှာတလိုက်ညမှာတလိုက်နှစ်လိုင်းပဲရှိတယ်6လိုင်းသွားလည်းမရှိဘူး4လိုင်းသွားလည်းမရှိဘူးဘယ်နှစ်လိုင်းလဲနှစ်လိုင်းပဲ okay အဲ့ဒီနှစ်လိုင်းမှာ A ခေါ်လာခဲ့မယ်ဘယ်မှာထားမယ် B ခေါ်လာလိုက်မယ်ညမှာထားမယ် A နဲ့ B နဲ့ကအလုတ်လုတ်တက်အောင်ပါမလားမလုတ်တက်ဘူးဘယ်သူတင်ပြပေးရမလဲမိမိကတင်ပြပေးရမယ်ဒီကမိတ်ဆွေတွေကတင်ပြပေးရမယ်အဲ့လိုမျိုးတင်ပြပေးလို့ A နဲ့ B နဲ့ကအလုတ်အကြောင်းတွေကိုသဘောပေါက်သွားတယ်လောကမှာချမ်းသာခြင်းနဲ့ကိုယ်တငယ်ချင်းတောင်မှကြိုးစားနေတာသူတို့မကြိုးစားဘူးလားအဲ့လိုနဲ့ Executive 3000 PB အမှတ်နဲ့ဘယ်တယောက်ညာတယောက်စီးပွားရေးသမားတွေဖြစ်အောင်မိမိကလက်ဆင့်ကန်တင်ပြပေးလိုက်တဲ့အခါမှာမိမိကစတားဖြစ်သွားပြီ
อัลลอฮ์สตาพิตาบิสุยมีมีภาษาไม่เอาล่ะภาษาญาบีอะแมกูเองเนี่ยกูบีภาษาญาบีล่ะไม่ญาดีบูถ้าส่วนภาษาญาบุดกุญีไปยามเลยมีมีอ่ะกุญีไปยามเลยดีกว่าไม่ซื้อเลยกุญีไปยามเลยอัลลอฮ์เมื่อกุญีไปได้คำว่ากูเองอัลลอฮ์เลิกได้อุบามล่ะปะดูเตรียมญาบียามเลยกูเตรียมญาบียามเลยกูเองวิ่งเวียนโลจินตั้งเงี้ยจินอันแน่ซูนี่ยาวตัวมีดอกไม่สลากเก้กูเองไม่มาสลากล่ะกูเองเลยเอาเงินจินอะไรเบ็ดเดียวญาติยาไม่สักขอลาเลยอะไรขอลาเลยลูกเอวันเนี่ยเอ็ดูโลอุปมาเนี่ยไม่ปีไล่ไหมกูเองก็เอวันเนี่ยเอ็ดูกูเอาเจ้าเนี่ยเชื่อใจได้บ้างไหมล่ะอะไรปุ๊บดูเชื่อใจอ่ะมั้ยมีมีเชื่อใจอ่ะไหมอะไรไม่เชื่อใจอะไรดูเอวันเนี่ยเอ็ดูก็เลยฉันตาจินเนี่ยสิ่งที่เอามีเงินได้สิบเจ็ดล้านเลยค่ะมาตู้รู้เลยซีว่ายี่หัวยาวลูกไก่เนี่ยเอ็กซ์ก็ติดจีจานเนี่ยอะไรหัวยาวลูกไก่เนาะเอวาเพื่อตัวบีเลยเอกาสตาเพื่อตัวบีอะไรเพื่อตัวบีสุเอวุ้งเวมยาวละเออันเนี่ยเอดูขอได้เปล่าเลยกูยาบะเออันเนี่ยเอวังขอได้เปล่าเลยกูยากูยากูยาเปล่าเนาะเท่าเสียไปยาตัวบีแต่ส่วนเอพี่โอมาละกูลาบีดอเอพี่พี่โอมาละพี่โอมาบ่เท่าเสียไปตัวยาบีเลยดีโลเวมิมิกะกูขอลาได้เอโกท้าวชิยาเบยาอองกุญีเปโลกุมนี่อ่ะแหละจี้เดอ๋อตูรอมอมาเบเออเนาะเออตูจ้ารอซิไม่ปี่นายบูยีลีซามาเบซุบิรอกุมนี่อ่ะนี่บอเนี่ยท้าวชิยาเบลาปองไปเดกองล่ะไม่กองล่ะแล้วสู้กูขอลาได้ตูดิโกมะมะยาอองกุญีเปมะล่ะเนเนเบกุญีมะล่ะตะหยอกกุญีเปบลายามะแลท้าวชิยาเบเอล่ามาเสียเอากุญีไปยอ18,000ไปกองละไม่กองละลูกเดียวกุญีไปละนิดน่ะละไม่นิดหรอกญาญๆกุญีไปยิญาญๆยาแม่โกโก้ยงจิมูชิโบรู้เด้ครับเนาะだซอยนับัดเลอติ้นเผ้สุจิเลยแทบไปดีเด้อติ้นเผ้ไลสุจิสุดะไดแม้ตูเตียวเถะลงนี่เสียไม่รู้บูติ้นเผ้เนี่ยอลุลุตัดผู้เบ้รู้เด้ดีเด้มาอติ้นเผ้เนี่ยอลุลุชินะตูดิชิล่ะชิล่ะเราจิบองโอ้โหอันตรายเว้ยบลูเลี้ยงมาเลยล่ะเปียวๆไปมั้ยมิมิต้องยาบันเนี่ยอะเต็งဝင်ไล่ไปต้องยาบันเนี่ยอะเต็งဝင်ซะซะหมอมาเบอออุสุเนี่ยญาออุสุဆိုပြီးတော့เบชั้นเนี่ยญาชั้น2ชั้นပဲရှိတယ်เบตะไลญาตะไลပေါ့အဲ့လိုပဲခေါ်လာခဲ့တယ်ကိုအေးအေးကလည်းเบတယောက်ญาတယောက်เบတယောက်ญาတယောက်ထက်စင်ခံခေါ်လာရင်ねအချိန်တို့အတွင်းမှာအသိန်းအဖွဲ့ရင်မဖြစ်လာဘူးလားဟောဘီကလည်းပဲဒီလိုပဲเบတယောက်ญาတယောက်เบတယောက်ญาတယောက်เบတဲ့ကျွန်တော်เนี่ยထက်စင်ခံလက်စင်ခံပြီးတော့ခေါ်လာရင်ခေါ်လာရင်ねအသိအဖွဲ့တကူမဖြစ်လာဘူးလားဥပမာဘယ်မှာအယောက်100ညာမှာအယောက်100ရှိတယ်ဆိုပါစို့ဘယ်အုပ်စုနဲ့ညာအုပ်စုပြည့်စည်ဝဲသုံးနာချင်းတူပါမလားမတူပါဘူးဘယ်အုပ်စုနဲ့ညာအုပ်စုနဲ့စီးပွားရေးလာလုံးမယ်ကို ID နံပါတ်နဲ့လုံးမလားသူတို့ကိုယ်ပိုင် ID နံပါတ်နေနဲ့လုံးမလားမတူပါဘူးသူတို့ကိုယ်ပိုင် ID နံပါတ်နေနဲ့လုံးမှာပဲအဲ့လိုလုံးမယ်ဆိုရင်အားလုံးပေါက်ရဲ့ရတဲ့အမှတ်တွေသူတို့ကိုလည်းပေးတယ်အလုံးပေါင်းရတဲ့အမှတ်တွေအနည်းစုမှ1500အများစုမှ2250တစ်ချိန်စုံတာနဲ့ကုမ္ပဏီကဒီကမိတ်ဆွေတွေကိုပတ်စံပေးပြီဘယ်လိုပေးလဲဆိုရင်မိမိကစူပါဗိုက်ဇာနဲ့စီးပွားရေးဆရာဝင်မယ်ဆိုရင်ကုမ္ပဏီက600ဘတ်ပေးတယ်မိမိကအိတ်ဇီကတိနဲ့စီးပွားရေးအကြီးစားနဲ့ဝင်ရောက်လုပ်ကြိုင်မယ်ဆိုရင်တစ်ချိန်ကိုကုမ္ပဏီက920ဘတ်ပေးတယ်กว่าလားဘယ်လောက်กว่าလဲ120နဲလားများလားနဲရင်ကျွန်တော်ပေးပါလားတယောက်120အဲဘယ်သူမှမပေးနိုင်ဘူးเนาะတစ်ချိန်နဲ့တည်ရင်တော့120ပဲနဲတာဗောဒါပေမဲ့ဆက်ဆက်မိုးမှတလားကိုအမြင့်ဆုံး1600အကြိမ်ထိပေးပါတယ်ခင်ဗျာဒါဆိုကျွန်တော်တို့မြောက်ကြည့်အောင်600ဘတ်အမြောက်1600အကြိမ်ရေစူပါဗိုက်ဇာနဲ့ဆိုရင်တလားမှာအမြင့်ဆုံး9,600ဘတ်ရမယ်မိမိကနေပြီးတော့စူပါအိတ်စီကတိနဲ့ဝင်အောင်လုပ်ကြိုင်မယ်ဆိုရင်920ဘတ်အမြောက်1600အကြိမ်ရေတက်တန်းတသိန်း5,200ဘတ်ရမယ်များလားများပါအကယ်၍စီးပွားရေးလုပ်ပိုင်ဝင်ရှိမယ်ဆိုရင်စူပါဘိုက်တာနဲ့လုပ်မလားအိတ်စီကတိနဲ့လုပ်မလားလွယ်လွယ်လေးပဲလေအိတ်စီကတိနဲ့ဝင်အောင်လုပ်ကြိုင်မှာပေါ့ကာစီရတာချင်းလဲအတူတူလမ်းလျှောက်ရတာချင်းလဲအတူတူတငယ်ချင်းကိုကူညီပေးရတာချင်းလဲအတူတူရားပိုင်ကွင်းနေကွာနေတယ်ဆိုရင်ဘယ်စီးပွားရေးနဲ့လုံးမလဲအကြီးဆုံးအိတ်စီကတိစီးပွားရေးနဲ့လုံးမှာပေါ့ကျွန်တော်လည်းအဲ့ဒီလိုပဲအဲ့ဒီလိုဝင်ငွေတွေရားနေပြီဆိုရင်မမေ့ပါနဲ့လာစဉ်250အမှတ်ဘာတထောင်ဝင်ကျင်လေးပဲ
ုံးနေတဲ့ပစ္စည်းလေးတလားမှာတစ်ချိန်ပဲပြောင်းသုံးပေးရတဲ့ဝင်ငွေတန်တန်5,000ကိုယ့်ရဲ့ဘဏ်အကောင့်ထဲကိုအော်တိုဝင်နေခင်ဗျာမကောင်းလားအော်တိုဝင်နေနော်အကယ်၍ကိုကအဲ့ဒီလားမှာ250ပြီးပြီးဗတ်တောင်ဘူးလေးပိတ်ပြရမှာမိွားတယ်ဆိုပါစို့ဆက်စမွားတတန်းမပြောနဲ့တပတ်တောင်မပေးဘာလို့လဲမိွားတာကိုဟုတ်တယ်မလားဒါဆိုရင်တတိမထားသိဘူးလားအရေးကြီးလားမကြီးဘူးလားဒီထဲမှာတတန်းသိ5,000လိုချင်လို့ရှိလားရှင်းတော်ကြီးပါဦးမထောင်တဲ့သူတွေမပေးဘူးနော်ကြည်ထားတယ်โอเคဒါဆိုရင်အဲ့ဒီလိုဝင်ငွေတွေဘယ်လိုရတာလဲမသိချင်ဘူးလားကျွန်တော်အရင်တော့ဆိုရင်ကျွန်တော်ရဲ့အမေကိုမေးတယ်ကျွန်တော်အကြောင်းတက်တဲ့အချိန်ပေါ့15 16နှစ်တော့ကျွန်တော်မေးကြည့်တယ်ကျွန်တော်ချမ်းသာကျင်တယ်ချမ်းသာအောင်ဘာအလုပ်လုပ်ရမလဲပေါ့ကျွန်တော်ရဲ့မိကကျွန်တော်ပြောတယ်ပညာတက်ကြီးဖြစ်အောင်လုပ်စာကြိုးစားပေါ့ပညာတက်ကြီးဖြစ်ရင်ချမ်းသာမယ်ပညာမတက်တဲ့ခါမှကျွန်တော်ပြန်မေးတယ်ကျွန်တော်ချမ်းသာအောင်ဘာအလုပ်လုပ်ရမလဲပင်မန်းတဲ့အလုပ်ကိုအချိန်များများသာလုပ်အချိန်များများလုပ်ရင်ပတ်စံများများရမယ်ပေါ့ကျွန်တော်ငငယ်တော့အဲ့ဒီလိုပဲရိုက်သွင်းခဲ့ရတယ်ကိုယ့်ရဲ့အုံနောက်ထဲမှာဒါပေမဲ့ဆက်ဆက်မို့ကျွန်တော်အရန်ကြည့်စုတင်တယ်ဒီအချက်ကိုပဲကျွန်တော်ကြိုက်လို့3နှစ်မှ5နှစ်လူတိုင်းလူတိုင်းချမ်းသာနိုင်တဲ့အခွင့်အလမ်းရှိတယ်ချမ်းသာကြည့်ဘူးလားချမ်းသာကြည့်ပါပဲပြပါမယ်ဒီဘက်ချမ်းသာခေါ်လာတယ်ကိုအေးဘယ်သူလဲမသိထက်စင်ကထက်စင်ကခေါ်လာမယ်အချိန်2နှစ်ပဲအချိန်ပေးမယ်2နှစ်ပဲအချိန်ပေးပြီးတော့လုံနိုင်တဲ့သူရှိလားရှိပါတယ်ရှင်းထောင်ကြည့်ပါဦးအဟိုးအများကြီးပဲဘယ်သူလဲမသိခေါ်လာခဲ့တယ်ဒိုင်းမွန်လာဘငွေ၄သိန်းနဲ့ထဲရနေတယ်ကိုနေသူရလို့ခေါ်မယ်အဲ့ဒီကိုနေသူရကသူစူးစမ်းမယ်သူမိသားစုတဲ့သူမစူးစမ်းဘူးလားစူးစမ်းပါတယ်သူစူးစမ်းတာကိုအတွက်လားမဟုတ်ဘူးသူမိသားစုတဲ့သူစူးစမ်းမှာပဲဒီလိုမျိုးလေးပေါ့ဘယ်အုပ်စုညာအုပ်စုသူစူးစမ်းလိုက်တာနှစ်နှစ်ဝင်ကျင့်လေးပဲပြီးခဲ့တဲ့လမှာပြီးပြီးနှစ်သန်းခွဲတက်တယ်ဘငွေ၄သိန်းနဲ့ထဲရနေတယ်ကိုခေါ်ရလားဆက်စမောကမေးမယ်နော်တီတီမတီတီခေါခေါမခေါခေါလာမမေးဘူးကိုရဲ့နေဝတ်ထဲမှာရှိတဲ့ဆိုရင်မိမိကိုလည်းလာပေါင်းပေးတယ်ကိုခေါ်လာမမေးဘူးဒီလိုပဲဒီဘက်ချမ်းမှလည်းဘသူခေါ်လို့ခေါ်လာမှမသိဘူးတယောက်ဘသူခေါ်လို့ခေါ်လာမှမသိဘူးထိုင်းနိုင်ငံမှာအလုလုတဲ့လောဘကောအလုဆက်ရှင်နေတီတီအလုလုတဲ့မအောင်မြင်ဘူးမချမ်းသာဘူးချမ်းသာခြင်းနဲ့ဆက်စမောမှာ3နှစ်ပဲလာလုတဲ့အခုဆိုရင် blue diamond နဲ့တလောက်ဘန်းွေ8သိန်းထက်ရနေပြီသူနဲ့မရကိုစမ်းမင်းလို့ခေါ်တယ်ပြီးခဲ့တဲ့လကပြီးပြီးအမှတ်3တန်းခွဲတက်တယ်အဲ့ဒီ3တန်းခွဲဘယ်သူ့ဘောတက်လဲဒီကမိတ်ဆွေတွေကိုတက်တယ်ဒီဘက်မှာ2နှစ်ပဲအချိန်ပေးမယ်တီဆောင်မေရတရားဒီဘက်မှာ3နှစ်ပဲအချိန်ပေးမယ်ကိုစမ်းမင်းလို့လူမျိုးမရှိနိုင်ဘူးလားရှိပါတယ်အဲ့လိုမျိုးဘယ်တယောက်ညာတယောက်ရှိပြီဆိုရင်ဘာလို့လှုပ်စားမလဲအေးအေးစစ်စစ်ပဲ3နှစ်မှ5နှစ်ဒီညီယာမှာပဲထိုင်နေပင်ပင်ပန်းပန်းနဲ့လှုပ်စရာမလိုဘူးတန်းတသိန်း5,200အော်တိုရနိုင်မယ်ဆိုရင်ကားလည်းမကောင်းလားပဲနေရမှာသွားလို့မလဲတာနဲ့ချီပြီးရမယ်စီပွားရေးကျွန်တော်စဉ်းစားတယ်နော်ကျွန်တော်အမေပြောတာအလုတ်ပင်ပင်ပန်းပန်းလှုပ်ရင်ချမ်းသာမယ်ပေါ့ပင်ပင်ပန်းပန်းနဲ့လှုပ်စရာမလိုပါဘူးကိုလိုမျိုးအောင်မြင်ခြင်းတဲ့သူကိုတီတီမတီတီအောင်မြင်တဲ့အခွင့်အလမ်းလေးမိတ်ဆက်ပေးလိုက်ရုံပဲမိတ်ဆက်ပေးရလားချမ်းသာခြင်းနဲ့ဆိုရင်မိတ်ဆက်ပေးနိုင်ရမယ်ဘသူပဲဖြစ်ဖြစ်အောင်မြင်ခြင်းတဲ့ဆိုရင်ဘယ်မှာတယောက်ညာမှာတယောက်ပဲတွေ့ကလားပဲဖြစ်ဖြစ်တရုတ်ပဲဖြစ်ဖြစ်ဂျပန်ပဲဖြစ်ဖြစ်ကိုယ့်ရဲ့နေဝတ်ထဲမှာဘယ်တယောက်ညာတယောက်ရလာပြီဆိုအောင်မြင်ပြီလေဘာသွားလုံးမှလဲဒီအချက်ကိုကြိုက်လို့ကျွန်တော်လာလောက်တာကျွန်တော်လည်းငပြင်းပဲမလုံချင်ဘူးအလုပ်တော်တော်များများဟုတ်တော့မလားဒါဆိုရင်3နှစ်မှ5နှစ်ချမ်းသာနိုင်ရဲ့လားရှိနိုင်ရဲ့လားချမ်းသာမဲ့သူရှိလားရှိပါတယ်အချို့လူကအိမ်ငိုင်းနေရလားမသိဘူးနော်မရှိဘူးထင်တယ်โอเคဒါဆိုရင်ချမ်းသာနိုင်တဲ့လူရှိတယ်ဆိုရင်လက်ထောင်ကြည့်ပေါ့ဘသူတွေချမ်းသာနိုင်လဲအဟိုးအများကြီးပဲမအိမ်ငိုက်တော့ဘူးထင်တယ်နော်โอเคအရန်ထဲမှာကြိုက်တယ်အဲ့လိုမျိုးချမ်းသာလာပြီဆိုရင်လူတိုင်းလူတိုင်းနားလိုရပြီငွေအမြဲတမ်းဝင်တယ်ဒီကမိတ်ဆွေတွေထိုင်းနိုင်ငံမှာဘယ်နှစ်နေရှိပြီလဲနားလိုရပြီလားနားလိုရတဲ့သူလက်ထောင်ကြည့်ပေါ့တေးချတယ်နားလိုမရသေးဘူးဟောဒါဆိုရင်ဆက်စပ်မိုးမှာနားလိုရပြီဘယ်လိုနားလိုရလဲလာပြပေးမယ်ဒီဘက်ချမ်းမှာကိုနေသူရဒီဘက်ချမ်းမှာကိုစမ်းမင်းဒိုင်းမွန်နဲ့ဘလူးဒိုင်းမွန်ချမ်းသာနေပြီလေတွားပြီးတော့မောင်းထုတ်မယ်အကိုတို့ထွက်တော့အကိုတို့လှစင်လုံးနေတဲ့ပတ်စံနေအများကြီးရနေပြီဟာမြမကြီးပြန်ပြီးတော့အေးအေးဆေးနေလို့ရပြီလေဘာလို့ဆက်ဆံမမလာကြိုးစားတယ်တော့မောင်းထုတ်မယ်ထွက်ပါမလားဘာလို့မထွက်ရလဲသူကြိုးစိုးနေတာသူမိသားစုအတွက်လေ
พอดมุล่ะแล้วตัวมาเลลุทบามุล่ะมาทบูแล้วตัวเลลุมาลามเลวล่ะแล้วตัวกูเลลุเสียลุล่ะอุบมากูมากูว่าตัวว่ากูเดี๋ยวสูบาสูอุบมาเอออะไรมันตีไรลุกูว่าอะไรมันเลวดอบูดีกว่าไม่สุดเลยอะไรมันเลวบูกูเนี่ยตัวยานะกูสามีเนี่ยตีเดี๋ยเอ้งาดูเพื่อนที่ยาวเลยอะไรมันเลวจานเนี่ยตอมมาทงไหมตัววิโดมาทงไหมตัวดูเรื่องตัวทบามุล่ะตัวอัลลอฮ์เราดับตัวด้วยเลยตัวมีตาสูตัวไปคนนี้ตัวยาดูคนสามีนมีตาสูเอาเงินบุมาฮอบูถ้าสูตัวเล่มมาลำเล่าละถ้าสูตีตีมาตีตีข้อข้อมาข้อข้อเลยตอนนี้มางานเนี่ยโจ้สาเกเรอคุยละน่ารู้ไม่เอาละน่าจีเนี่ยดูเดชีละทีนี้สั้นสั้นหมดที่ยาจะกันเอาเล่าที่สิละท่านจีบเอาโอ้โหอันยาจีเวถ้าสูสั้นสั้นหมดมาเบอเล่าเล่านี่เด็ดดูเดนี่จะน่าว่าดูละท่านจีบเอาอันยาจีเวแล้วเขาตั้งเลยนะชิมีไปเลยบ่าวถ้าส่วนกูกูได้ก็น่ารู้ยานายเนี่ยคุยนั่นใช่ละน่ารู้ยานายสุดเลยที่แล้วท่านจีบเอางาน่ารู้น่าไหนยามเสียสมองบ้างาน่ารู้ยามเอแล้วท่านจีบเอามันน่าได้ตัวเดียวมาเปรี้ยวเนาะเออมาทำได้ตัวเดียวมาเปรี้ยวเนาะโอเคอ่ะตัวเสร็จตัวเมย์จันทร์รู้อเมย์อันเนปะปีเกลูยามเอพอรู้อเมย์เนี่ยปีเกลูยามเลยสิอัตจีเรตุบะพิพิอัตงเอเรตุบะพิพิไม่ใช่รู้มาประสันตั้งเวทตั้งชีเดสุปาสุตาตมีเตียวไปชีเดเอตาตมีโอบังเวทตั้งตัวปีเมย์ตัดแต่ลงชันตาไหนบ้างมาดูอารมณ์มาชันตาไหนน่ะเลยประสันตูลาอ่องตูมามาเล่าตัดด่าสีบายมามาเล่าตัดด่าเฮ้ยมูล่ะถ้าสมมติรู้ชันตามาเลยท่านนั่งมาเบตตาบิดจงนาคำโบกุลมิโอถ้าพี่เมย์สั้นๆโมยตอนนี้มางานในโจดาเกเรคนน่ะฮะดีนี่ยามากูมีชีโรบุตีวาเรสุปาสุกูชิดได้ดูบดูเลยอัตตะคนนั้นเสียจะอภัยละชาวเนี่ยคนนั้นเนี่ยคลีลีละดีนี่ยามาล้านนี่สั้นๆโมยสาบิดจูดาไอช่างขัดเลยนี่สันนี่เนี่ยมันมันกังกังตีสาวตัวเมย์สุยิ่งเอเอสิสิเวกูตีวาเรข้ามาเรากูชิดได้ดูดีกูอเมย์อันเนี่ยปีเกลูยาเรกูลุมอยู่เป็นล้านสิ่งตรงนี้เลยพี่สิเลยประท้องในอ่างอาจจะมันลีเบียงตรงไปกูยาวไหนเนี่ยคุยนะอาลงกูยาบังเกาเทียวปองไปเลยก็แล้วมันก็งล่ะถ้าส่วนยิ่งจันทร์รู้เนี่ยมาไหนงามาจันทร์เส้นสามีเดนะกูยาอเมริกาดีลูคุยนะอยู่ด้วยมั้ยส่วนยิ่งบอลลูนี่มั้ยเลยตัวใต้สิเลยบัตรทองบุรีเบียงตรงทำไมชุบีโดบาตรูปีเว้ยมั้ยเฮ้ยนี่มาประสานตีเนี่ยชีวิตยังอะไรเลยฮะเนี่ยมั้งล่ะอะไรดีกันไม่สุดเลยชุดยามลูบาบูทีนี้ยามาเปียงตงปียงไปวิ่งไปตีในชีวิตยามาสุก้าวละไม่ก้าวละแล้วไปไหนดูสิละแสดงว่าเอาพี่ไม่ตีแล้วเนาะโอ้อันยาอีเว้ยโอเควิ่งไปตั้งแต่ตีงาตั้งแต่ท้องตงลูเล่าปีละมาเล่าตีสับยาพี่ไหมแสดงว่าอันยันมาก้าวเนี่ยโอเคเนาะนับบ้างอ่ะก้าวสองสุจิลูขอเลยไอ้ที่สุจิมาส่วนมิมิขอเลยลูจีวันลูขอเลยโอเคเนาะจีวันมานั่นเสียยาใครโน้บอนน่ะไปเลยไอ้ที่จีวันขอเลยตัวกูมิมิเอจีดูลูขอเลยไอ้จีดูมาเลยนั่นเสียยาใครโน้บอนน่ะลาไปเลยไอ้ที่จีดูขอเลยตัวจีตุรีลูขอเลยจีตุรีมาเลยนั่นเสียยาใครโน้บอนน่ะลาไปเดียวไปเลยอาลูสุดว่าบลาไปเลยงาเสียยาใครโน้ตรงสิ่งที่ไปเลยเปซีบายมาจนอมมีบูดีซีบายมาจนอมมีบูเดตองซีติติไปเดถ้าซี่ดีลูเดดีลูเดดีลูเดอลุมะลุตักขิบดูอิงอลุลุตักยามะเลมิมิโกนายอิงลุตักยามะเลตะเนงเนเนตินนานตวาดะเลบดูอิงลุปะยามะเลมิมิโกนายลุปะมะบาจอกเลขาวซองขาวซองสุดะไลเมมิมิโกนายอูซีอูซองลุปะนายามะอะดิโลเมลุปะโลจีวันจีวันกะเบเนวะญาเนวะจูดาเมคนน่ะก็เต็มเว้ยสุจิมาตะละโกตะเต็มเว้ยยาซะซะมัว20ยะไกนอง2000บาทบ่อน่ะลาไปเด้ถ้าซะอยู่ดีลูตะเต็มยาลูก8000เว้ยอยู่เมียขอลาได้ตัว2000ไปยามั้ยไอ้สีซีวายาบลูนี่แหละจ่ายล่ะไม่จ่ายหูขาวป่องเผ็ดแต่ซีวายีซะซะมัวจ่ําแลไปเด้ปลาแลไปเด้อไส้แลไปเด้อกုံบ่อน่ะแท้ปองไปเด้ยาได้ป้อมมูตีไปแล้ว20ยะไกนองกูเย่บ่อน่ะอนิเนี่ยกุมนีอ่ะลาปองไปดาตุ๊ชะอยู่ไปดาล่ะဒါဆိုကိုစူးစားတာတန်လားတန်ပါတယ်ကိုခေါ်လာတဲ့သူကိုစူးစားပေးမယ်ကိုခေါ်လာသူနီလန်ပြပေးလိုက်ယုံမယ်ဘောနဲ့20ရာခိုင်နှုန်းပေးတဲ့ဆိုကောင်းလားမကောင်းလားကောင်းပါတယ်ကောင်းတယ်အဲ့လိုပဲ तू ကလည်း G1 လည်း G2 ကိုခေါ်ပြီးတော့တင်ပြပေးမှာပဲ तू လည်းတင်ပြပေးလို့တလောက်ဘန်ဝေးတသိန်းညအော်တိုဘောနဲ့20ရာခိုင်နှုန်းကုမ္ပဏီကလာပြီးတော့ပေါင်းပေးတယ်2000ဘတ်ဆိုပြီးလာပေါင်းပေးတယ်မကောင်းလားကောင်းပါတယ်အဲ့ဒီလူမှလည်းပဲ
ตะไตยะออโต้ตะเสยไข่นงตะตองเบ้บอนะลาพี่รอไปเดบลาไปเลย50ยาไข่นง5ตองเบ้ทีไปเดกองละไม่กองละดาโซยิงหลูตะยอกกูเบ้ออมิ่นอองกุญญีไปตะตะหลอบอนะดิกาลาพี่รอกุญญีไปเดบอนะอนีเน5ตอง5ตอง5ตองลาสินไปเดโซยิงบาเอาตัวลงมะเลทีนี้กุญญีลาละบะเนยอชิบิเลအများကြီးပဲကျွန်တော်တို့ကုညီလာတာပဲနောက်ဆုံးအတင်းမှပြောသွားတယ်ငါတို့လည်းမကုညီဘူးโอเคလားဟုတ်တယ်နော်အပြင်းမှဆိုပူတော်ဆိုသေးတယ်အလုတ်လေးရှာပေးပါဆိုမရှာပေးလို့စကားမပြောတော့ဘူးဒါပေမဲ့ဆက်ဆက်မောမှာပြောသည်ဖြစ်စေမပြောသည်ဖြစ်စေအဲ့ဒီသူတွေအောင်မြင်ဝိုင်းရင်တသက်လုံးထိုင်စားပဲ50ရခိုင်တော့5000ဘတ်ချမ်းသာပြီလား5000ဘတ်ရောက်ပြီမှသွားလုံးမလဲဆက်ဆက်မောမှာအောင်မြင်အောင်ပဲကုညီပေး5000ရပြီခင်ဗျာတော်လုံးလောက်ပြီလားလောက်ပြီနံပါတ်6စုကြည်ပါထပ်ပေးသေးတယ်ဂုံပြုစုကြည်လို့ခေါ်တယ်ဒိုင်မိုဖြစ်ရင်2သိန်းပေးတယ်ဘလူးဒိုင်မိုဆိုရင်3သိန်းပေးတယ်အားလုံးစုစုပေါင်း19သန်းနဲ့9သိန်းတိတိပေးတယ်ခင်ဗျာဘယ်မှာသွားလုံးမလဲအဲ့လိုစီပွားရေးမျိုးအဲ့လိုမျိုးဝင်ငွေတွေအများကြီးပေးတဲ့နေရာဘယ်မှာသွားလုံးမလဲဆက်ဆက်မောမှာသွားလုံးလို့ရတယ်ဘယ်လိုလုပ်ရမှာလဲစီပွားရေးတမတယောက်လို့လုပ်ရမှာမဟုတ်ဘူးလားစီပွားရေးလုပ်ချင်သူရှိလားရှင်းတာကြည့်ပါဦးစီဝါရေးသမားတွေအများကြီးပဲမထောင်တဲ့သူတွေကြည့်တာနော်စီဝါရေးသမားဖြစ်ပြီဆိုရင်ကျွန်တော်လိုက်ပြီးတော့ပတ်စံတွေလုမယ်โอเคလားโอเคဒါဆိုရင်ဝင်ငွေ6လံရပြီဆိုရင်နိုင်ငံခြားအလဲပတ်ဒီပါရပါသေးတယ်ခင်ဗျာသိချင်ဘူးလားသိပါဘူးဘယ်နိုင်ငံပဲသွားသွားစားလဲ free လဲလဲ free အိတ်လဲ free လက်ကမှအကောင်းဆုံးကဘာလဲ free အလကားမဟုတ်ဘူးလားအလကားသွားခြင်းသူရှိလားသိပါဘူးကျွန်တော်လာပြပြမယ်ခေါင်းရိုင်းဆိုရင်သွားတော့မယ်เนาะခေါင်းရိုင်းခေါင်းရိုင်းသွားမယ်သူတစ်ထောင်ကြည့်ပါအောင်ခေါင်းရိုင်းဖန်တဲ့သူတွေလက်ကောက်တက်လေးချီပေးလိုက်ပါဦးခေါင်းရိုင်းဟိုအဟိုးအများကြီးပဲအမ်ဒါဆိုရင်ကျွန်တော်တို့ဒီဗီဒီယိုလေးတစ်ချက်လာပြီးတော့ကြည့်ကြရအောင်เนาะโอเคပါဗီဒီယိုလေးတစ်ချက်ဖွင့်ပြပါအောင်ခင်ဗျာโอ้วิทยาเล่นละครตันเล่นชิมิปิบาโอ้ตนอจี้ไล่เดเนาะฉ
ชนว่าส่วนจันทร์กูอเมริกาอังเกบูเร่แต่จันทร์ว่าเนื้อสัตว์เราลาบิดอไทยนั่งมาปุ่นเนอเราลาเราเนี่ยดูดีเลยเข้าใจไหมล่ะฉันทำบุญนี่เป็นนั่งตัวยามเลยเปลี่ยนจริงก็ยังไม่กูเปลี่ยนลูกยามาบ่เอร่าเราเนื้อสิ่งเปลี่ยนไหนล่ะสิ่งนี้ไปเลยทีนี้สัตว์สมองไม่สบายเลยจันทร์ยังอะไรได้มุกคนเดียวจันทร์ฉันมาจิตุนิบาลแล้วเขาจะเลี้ยงมีบ่าวโอเคป่ะเนาะดีเนี่ยสัสมกุมนี่กูตีทองได้เลยดาวดาซิจูวีเนี่ยซีอีโอเลยจันโอฉันมาจีดูเต้เนี่ยขมยาจ้าเลยจันโอรู้ลุ่มอยู่เอาเชื่อลูดานซารีกูคู่ลุ่มอยู่คนนั้นนี่ยาอ๋อที่กุมนี่กูตีทองได้ไปเกลือตุลุ่นแล้วก็ตั้งเลี้ยงมีเบาโอเคป่ะยันเนี่ยมาจีดูเต้มาเลยถ้าส่วนยังจันโอรู้ต่อเลยต่อโชเลยโชเงเลยเงเลยคู่ส่วนตลาดบางเวงาดาวน้องยันนี่บีประตูเลยมันตีจริงละชอเลยชอทอเลยทอเลยจอรี่เอ๋ชอชอเลยอัมซิโกเพิ่งมาบ้านเอ๋โอ้โหแล้วก็จะเลยจะไม่มีเบา